ဒီကနေ့ဆိုရသင်္ကန်းသာတာနှင့်တဘာဝပတ်ဝန်းကျင်ထင်းလင်း၏ဝန်ကြီးဌာနကစစ်ကောင်စီတန်းငွေစည်းစိမ်မှုမရှိစေရေးပုဂ္ဂလိကသစ်တော်ဆိုင်ရှင်လုပ်ငန်းရှင်များထံသို့အတည်ပြုနှုတ်ဆက်ချက်တစ်ဆောင်ထုတ်ပြန်ခဲ့တဲ့သတင်းကိုတင်ပြပေးတော့မှာဖြစ်ပါတယ်။ဒီမှာလည်းမှာသစ်တော်တင်္ကန်းသာတာများပျက်စီးပြုံးပြီးလာသည်နှင့်အမျှသစ်တော်ဆိုင်ရှင်တည်ထောင်ခြင်းကိုနှစ်ထောင်ချုပ်
जून ते माने समु गोंया सेकेंड इलिया सलेडिंग इगा जून क्विंबियू लोगाएं पीके भी पी बारे तो नगे नोए से तो फोना मु इलिया टूटे लाजी हो तफट नहेंगा कुनी आखी पी जा रे पोगली का से तो सेकेंड लेंगे शिम्यागु तू चीजू टीशी जाऊं तीना जा मा पोबिया था ला तू या बारे नगे नसे तो कुनी फेवाई ला तीये नी मा नगे नो आना गु अरमा तीन यू था तो आना यू से कौन सी हा इधर ठमा या सी रे नगे नोए खों बना या मुंगे म्या पी लूदा लेना म्या वही वे खली तुंगे म्या वा मचे ดังนั้นปิดูยีโกมโนมะเมียกูตัดแจ่มีรากูติติจาปิဖြစ်ပါတယ်သူပါပြီလေးစားအပါတော့ပုဂ္ဂလိကတိတော်စကဲလုံငန်းရှင်များအနေဖြင့်စစ်ကောင်းစီလက်ကင်တို့တိတော်ဦးကြီးဌာနရဲ့၂၁ရက်ငါးလ၂၀၂၁နှစ်လေးပြုလို့တော့စီဝေးဆုံးဖြတ်ချက်ပါညီငါရဲ့ငါများကိုမပေးသွင်းခြင်းဖြင့်ပြည်သူစီရင်တွင်လဲကူပေါင်းပါဝင်ရာရောက်မဲ့အကြောင်းကြီးညာချက်မှာဖော်ပြထားတာတွေ့ရပါတယ် ပြန်စားတဲ့သဘောပတ်ဝန်းကျင်ချင်းဝင်ကြီးဌာနအနေဖြင့်ဤသို့ဝန်ကြီးစီးများကိုအလွဲသုံးစားပြုလုပ်ကအကြံဖတ်စစ်ကောင်းစီအတွက်ရံမုံငွေစာဖွဲ့နေမှုများကိုလုံးဝလုံးဝလက်ခံမီမဟုတ်ပါကြောင်းနဲ့တွန်းအားပေးဆောင်ရွက်နေတဲ့ဌာနဆိုင်ရာကြီးကဲများပါဝင်ပတ်သက်နေတဲ့ဝန်ထမ်းများအားဤသို့ပိုင်းပစ္စည်းဖြောက်ဖျက်မှုပြည်သူဘန္နာအလွဲသုံးစားလုပ်မှုများဖြင့်အနည်းဖြင့်ဆင့်ရေးသွင်းသောမည်
ဒီဟာရင်ကခုံမမြပေးသွင်းခြင်းမပြုကြပါရင်ဒီဟာရင်ကမပေးသွင်းသဖြင့်ဒီပြန်လေတင်းယူခဲ့နေလေဤသူဆွေရတက်ရောက်ချင်းတွင်ပြန်လေစစ်စစ်ပေးမိဖြစ်ပါကြောင်းနဲ့ဆက်လက်ဆောင်ရမည်ကိစ္စရများကိုမြို့သားညီညွတ်ရေးအစိုးရတရားစာတမ်းနှင့်သဘောပေါက်ပါရင်ထင်းနေရင်ဝန်ကြီးဌာနရဲ့ညွှန်ကြားချက်များဖြင့်သာလုံဆောင်သွားမည်ဖြစ်ကြောင်းအတိပေးအပ်ပါတယ်လို့ဖော်ပြထားပါတယ်ခင်ဗျာ မျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်သူ့ဝန်ကြီးဒေါက်တာဝင်းရည်အေးဟာဥရောပရောက်မြန်မာနိုင်ငံသားများနဲ့နယ်သာလန်နိုင်ငံသားရဲ့ဝန်ကြီးဌာနမှတာဝန်ရှိသူများနဲ့တွေ့ဆုံတဲ့တဲ့ရင်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေး
ကျွန်တော်တို့ရဲ့ဆက်သွယ်ရေးအတွက်ကိုယ်စားလှယ်ရှိတဲ့ဆက်သွယ်ရေးအဖွဲ့ဝင်များနဲ့မေးသားလည်နိုင်ငံရာယူငွေကြီးဌာနမှတာဝန်ရှိသူများကိုဆွေးနွေးနေနေကအွန်လိုင်းမှာတဆင့်တွေ့ဆုံခဲ့ကြတယ်လို့သိရပါတယ်။ထို့သူတွေ့ဆုံရမှာတောက်တာဝင်းရဲ့အီးကလူသားချင်းစာနာထောက်ထားမှုအကူအညီများလုပ်ငန်းနေမှုအခြေအနေနဲ့ထောက်ပံ့ဆောင်ရွက်ထားရှိမှုများအင်းကြီးချင်းနိုင်ငံအစိုးရများ ဒီလိုတာဝန်ရှိဦးမိုးဆောင်မှလည်းဒီလိုတာဝန်ရှိတဲ့အမတော်PDF ပေါ်ပေါက်လာရတဲ့အကြောင်းPDF မှလိုက်နာတင်သွင်းရမည်ကုတ်တော်ကွန်တက်များရှိကြောင်းနဲ့အကြံဖက်ရန်မဟုတ်ပဲဒီလိုကိုကာကွယ်ရန်ဖွဲ့စည်းထားရှိကြောင်းစသည့်လို့ကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။အန်ယူဂျီအစိုးရကိုပြည်တွင်းပြည်သားပြည်သူများစုရဲ့ထောက်ခံရုံမျှမကနိုင်ငံတကာအစိုးရများကပါလေးစားဆက်သွယ်ခြင်းကူညီပံ့ပိုးခြင်းတို့
ရမောနိုင်ငံလူနိုင်ငံသားများကိုစိတ်နှပါဘီကင်းလုံးလုံးကြပါလေလို့ဆုတောင်းလိုက်ရပါတယ်ဒီကနေ့ TVTV ရဲ့သတင်းစီစဉ်များကိုစတင်ပြညာပါတော့မယ်ခင်ဗျာကျွန်တော်ကတော့လူဦးရေမှာကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့ညီလာခံကိုစစ်ကောင်စီတက်ရောက်ခွင့်ဆိုင်ငံ့ခံရမှုကို NUG ကြိုဆိုဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဓမ္မစကောင်စီကို WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့စစ်တင်ညီလာခံတက်ရောက်ခွင့်ဆိုင်ငံ့လိုက်ပြီးနိုဝင်ဘာမှာလုပ်မဲ့ကုလထွေထွေညီလာခံရဲ့တရားဝင်မှုဆိုင်ရာဆုံးဖြတ်ရေးအဖွဲ့ကိုရွှေ့ဆိုင်းလိုက်တဲ့အပေါ်အမျိုးသားညီညွတ်ရေးအစိုးရ NUG ကကြိုဆိုလိုက်ပါတယ်
ကျန်တာသိပြီးပေါ်လာတဲ့ဒီဆိုရမဲ့ကုစလုံးကအခုတနင်္လာနေ့ကနေဇွန်လ10ရက်နေ့ထိကျင်းပနေတဲ့ဒီညီလာခံကိုနိုင်ငံကုစားပြုတက်ရောက်ခွင့်အပြိုင်တောင်းလာရမှာမနေ့ကအခုလိုဆုံးဖြတ်ခဲ့တာပါဒီလိုဆုံးဖြတ်ချက်ကိုကြိုဆိုကြအောင်တပါးတဲ့အနေနဲ့ပြည်သူ့ကိုယ်တိုင်ဝန်ကုစားပြုထားတဲ့ပြည်သူ့အစိုးရသားလျှင်နိုင်ငံတကာကအသိအမှတ်ပြုပေးတဲ့ကြောင့်အမျိုးသားညီညွတ်ရေးအစိုးရလူ
ပြည်တော်စုသမ္မတအမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရပြည်တော်စုအဖွဲ့ဝင်ကြီးများနဲ့မြန်မာနိုင်ငံဒီမိုကရေစီရေးကူညီဆောင်ရွက်ပေးနေတဲ့ဂျပန်နိုင်ငံရှိလွှတ်တော်ကိုယ်စားလှယ်များအဖွဲ့တွဲဆောင်ဆွေးနွေးတဲ့တရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မေလ20ရက်နေ့နေ့လယ်2:00နာရီတုန်းကမြန်မာနိုင်ငံရေးကူညီဆောင်ရွက်ပေးနေတဲ့ဂျပန်နိုင်ငံရှိလွှတ်တော်ကိုယ်စားလှယ်များအ
ကျွန်တော်တို့ရဲ့ဒေါက်တာနာကာကာဝါဒုသမရဒူဝါလရှိလာနဲ့ဝန်ကြီးချုပ်မန်ဝန်ခိုင်တန်အမျိုးသားညီညွတ်အစိုးရတို့ကအတီးတီးပြောကြားခဲ့ပါတယ်မြန်မာနိုင်ငံမှာမတရားဖန်ဆီးခံရပြီးဂျပန်နိုင်ငံကိုပြန်လည်ရောက်ရှိလာတဲ့ဂျပန်နိုင်ငံသားချာနယ်လေးမစ္စတာယူကီကီတာဇူမီမာမြန်မာနိုင်ငံမှာတွေ့ကြုံခဲ့ရတဲ့အဖြစ်အပျက်တွေကိုလည်းရှင်းလင်းပြောကြားခဲ့ပါတယ် နိုင်ငံကြ合いဝန်ကြီးဌာနမှဒေါက်တာမအောင်ကလည်းစစ်ကောင်စီရဲ့အာဏာသိမ်းမှုဟာမြန်မာဒီမိုကရေစီယူလာမကတက္ကသိုလ်ရှိဒီမိုကရေစီရည်သူပါချိန်ချောက်လာနေကြောင်းပြောကြားခဲ့ပါတယ်။ဆရာအာနာရှင်သာတည်ရန်ခိုင်ရင်းနေရင်အဘာဝမှာနောက်တဲ့အာနာရှင်တွေပေါ်ပေါက်လာတာကိုဖွင့်ပြလိုက်တဲ့ကဲ့သို့ဖြစ်နေမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။လူသားချင်းကူညီကယ်ဆယ်ရေးနဲ့ကြံလိုင်လျားချထားရေးဝန်
ကျွန်တော်တို့ရဲ့စစ်ကောင်စီရဲ့ပြည်သူများပေါ်လူမဆန်စွာနှိပ်စက်ညှဉ်းပန်းနေမှုများကြောင့်မြန်မာပြည်သူလူထုဟာမိမိကိုယ်ကိုခုခံကာကွယ်နေရခြင်းဖြစ်ကြောင်း ဒီလိုစစ်ကောင်စီကမြန်မာပြည်သူလူထုကိုအကြမ်းဖက်သမားများဟုတုံးဆွဲနေခြင်းကိုတကဘာလုံးကကန့်ကွက်ရှုံချတဲ့ကြောင်းပြောကြားခဲ့ပါတယ် မြန်မာစစ်ကောင်စီပေါ်ဘိုင်ဒန်အစိုးရတန်ခတ်အရေးယူမှုကိုရီပက်ဘလစ်ကန်ခေါင်းဆောင်ချီးကျူးဆိုတဲ့သတင်းကိုဆက်လက်တင်ဆက်သွားပါမယ်။မြန်မာစစ်အာဏာသိမ်းခေါင်းဆောင်တွေပေါ်အမေရိကန်သမ္မတဂျိုးဘိုင်ဒန်အစိုးရကပြည်အားပေးအရေးယူနေတဲ့အစီအစဉ်တွေပေါ်ထိတ်တန့်ရီပက်ဘလစ်ကန်ခေါင်းဆောင်တယောက်ဖြစ်တဲ့မက်ကော်နယ်ကအားပေးထောက်ခံကြောင်းပြောဆိုလိုက်ပါတယ်။မြန်မာပြည်သူတွေရဲ့
American Atika Nanga Yipati Jina Kuga, Kuwan Pi Apule, Washington Suzai, Heritage Foundation, Akamakata Lode, Yamai Online Sunuwe Jembayama, Fuenzagabio Jagayama, Tetun Josu Twagedaba. ဒီကိစ္စတွေတင်ပတ်တဲ့တောင်ကိုရီးယားနဲ့အမေရိကန်သမ္မတတွေရဲ့ဝါရှင်တန်ထိပ်သီးတွေ့ဆုံမှုအပြီးမှာလဲမြန်မာနိုင်ငံသားတွေကိုသက်ဆိုင်ရာနိုင်ငံတွေကခုလုံးဝင်ဘေးဘီစောင့်ရှောက်ကြဖို့နဲ့မြန်မာစစ်တပ်အတွက်လက်နက်တင်ပို့ရောင်းချမှုတွေတားမြစ်ဖို့လဲနိုင်ငံတကာအတိုင်ဝန်းကိုတိုက်တွန်းထားပါတယ်။ စစ်ကောင်စီကြောင့်တိုင်းပြည်ကဏ္ဍစုံပျက်စီးပြီးပြည်ရင်းစစ်မီဟုံးတောက်စီတယ်လို့ဗိုလ်ချုပ်ကြီးရွတ်စစ်ကပြောကြားခဲ့တဲ့သတင်းကိုတင်ဆက်သွားပါမယ်။မြန်မာနိုင်ငံရဲ့ကဏ္ဍစုံပျက်စီးရွရင်ကြာဆင်းနေတာကစစ်ကောင်စီရဲ့မီးမမှန်တဲ့စီမံအုပ်ချုပ်ခြင်းကြောင့်ဖြစ်ပြီးလက်ရှိနိုင်ငံရေးအကြက်တဲကိုအကြမ်းဖက်နည်းနဲ့ဖြေရှင်းတဲ့စစ်ကောင်စီရဲ့လုပ်ရဟာပြည်ရင်းစစ်မ
ကျွန်တော်တို့ရဲ့ပြည်သူ့စစ်ကောင်စီကြောင့်မြန်မာနိုင်ငံဟာကမ္ဘာလယ်မှာဂုံတိတ်ခါမျိုးနွမ်းပြီးရန်နာငယ်ရတဲ့အဖြစ်ကိုရောက်နေပြီးအများရဲ့ဖက်ကျင်ခြင်းကိုလည်းခံရရတယ်လို့ဆိုပါတယ်။အာဆီယံရဲ့ဘုံတော်အတူညီချက်၅ရပ်ကိုလည်းစစ်ကောင်စီဘက်ကအခုထိပူးပေါင်းဆောင်ရွက်မှုမပြုရဟာနိုင်ငံရေးအကျပ်တဲကိုငြိမ်းချမ်းတဲ့အနေနဲ့ဖြစ်ရှင်းနိုင်ရေးကိုအထူးအတားပြုလုပ်နေ
ီခံခဲ့ရတာကိုကြည့်ရင်နိုင်ငံတကာနဲ့အဖွဲ့အစည်းပေါင်းစုံရဲ့တောင်းဆိုမှုတွေကိုစစ်ကောင်စီဘက်ကမကြည်မဲ့မြင်မျက်ကွယ်ပြုတာလို့ဆိုပါတယ်။တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲ့စစ်ရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPSD ရဲ့၁၆ကျင်းမြောက်အစည်းအဝေးကိုဒီကနေ့မေလ28ရက်နေ့ကနေမေလ28ရက်နေ့အထိနှစ်ရက်တိုင်တိုင်ပြုလုပ်မှာဖြစ်ပါတယ်။